ဟုတ်ကဲ့ကျွန်တော်ဒီထဲမှာတော့မြန်မာလေးအချစ်ဖြူလို့ခေါ်ပါတယ်ဟုတ်ကဲ့ပါမိုက်ဘေးကတော့ကိုညီနိုင်ပါဟုတ်ကဲ့ငါလေးတော့အခု Melody War Season 10ခွေလေးတွေကကျွတ်ချင်းလေးတစ်ပုဒ်ဖြစ်တဲ့ဝင်းနေချိန်များသောချင်းလေးကိုဖြော်ပြပေးခြင်းပါတယ်ဒီချင်းလေးကိုတော့ဟိုဒီကိုမမေးရရေးဆက်ပေးထားပါနောက်ဆက်ထားပေးပါဦးဟုတ်ကဲ့ပါSee the time